အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာအော်ဒီယိုစတိုးအနေနဲ့ပြန်လည်ကြိုဆိုပါရစေ။ယခုကျွန်တော်ဆက်လက်ဖတ်ပြနေတဲ့စာအုပ်ကတော့ဆီယာအထောက်တော်လက်အောင်ဘာသာပြန်ဆိုထားတဲ့ Arad Israel 6ရက်စစ်ပွဲအကြောင်းပဲဖြစ်ပါတယ်ခင်ဗျာ။ပထမဦးဆုံးအနေနဲ့ကျွန်တော်ရဲ့မြန်မာအော်ဒီယိုစတိုး Channel လေးကို Subscribe လုပ်ထားပေးကြပါခင်ဗျာ။အခန်းတစ်နောက်ခံတမိုင်းဒုတိယပိုက်ပါလက်စတိုင်းတို့ဂျူးလူမျိုးများဝင်ရောက်လာခြင်းကို1924ခုနှစ်မှစ၍အလွန်အမင်းချုပ်ချယ်လာကြသည်ထိုနှစ်တွင်အမေရိကန်ပြည်ထောင်စုမှလူဝင်မှုကြီးကြပ်ရေးဥပဒေကိုပိတ်ပင်ပစ်လိုက်သည်မူလကအမေရိကန်ပြည်တွင်းသို့မည်သည့်လူမျိုးစုမဆိုဝင်ရောက်နေထိုင်ခွင့်ရှိသည်ယင်းလူဝင်မှုဥပဒေအားပြင်ဆင်ကာကန့်တတ်ထားသောအရေးအတွက်ဖြစ်သာလျင်ပြည်တွင်းသို့ဝင်ခွင့်ပြုသောအမည်ဖြစ်သည်၅နှစ်အကြာ1926ခုနှစ်တွင်ကမ္ဘာ့ဂျူးအမျိုးသားအဖွဲ့ကိုယ်စားလှယ်များပါဝင်ပြီးဗြိတိရှ်၏ကြီးကြပ်မှုဖြင့်ပါလက်စတိုင်းအတွက်ဂျူးအေဂျင်စီတစ်ခုဖွဲ့စည်းတည်ဆောက်ပေးသည်ပါလက်စတိုင်းဒေသတို့ဂျူးများဝင်ရောက်လာမှုသည်အမေရိကန်အတွင်းသို့ဝင်ရောက်လာမှုထက်မလျှော့အောင်စီစဉ်ကြသည်ပါလက်စတိုင်းဒေသ၌ဂျူးလူမျိုးများတစ်စများပြားလာခြင်းအားဖြင့်နောက်ဆုံးမိမိတို့ကလူများစုဖြစ်လာသည်ထိုအခါတွင်ဗြိတိရှ်အစိုးရကဂျူးတို့လက်သို့အစိုးရအာဏာလွှဲပြောင်းပေးလိမ့်မည်ဟုဂျူးတို့ကယုံကြည်ခဲ့သည်1924ခုနှစ်မှစပြီးဒရဆတ်ဖြစ်ပွားခဲ့သောလူမျိုးရေးအဓိကယုံကြည်များကြောင့်ပါလက်စတိုင်းဒေသ၌ကိုယ်ပိုင်အစိုးရဖွဲ့စည်းပေးရမှာမဖြစ်နိုင်ကြောင်းနိုင်ငံပေါင်းချုပ်အတင်းကြီး၏နေမင်များထိန်းသိမ်းရေးအမြဲတမ်းကော်မရှင်ကိုပြောဆိုခဲ့သည်ပါလက်စတိုင်းတွင်ကိုယ်ပိုင်အစိုးရဖွဲ့စည်းခွင့်ပေးရန်ဂျူးနှင့်အာရဗ်များကလူလားကြတော်လဲအချိန်မကျသေးကြောင်းဖြင့်အကြောင်းပြသည်1963ခုနှစ်၌တတိယအကြိမ်မြောက်အာရတ်တဘုံမှုကြီးပေါ်ပေါက်လာပြီးပီးကော်မရှင်ကိုဖွဲ့စည်းသည်ပါလက်စတိုင်းဒေသအားတီးခြားနိုင်ငံတစ်ခုအဖြစ်ခွဲထားမည့်အစီအစဉ်ကိုအာရတ်နှင့်ဂျူးတို့ကမနစ်မြိုကြကြောင်းဖြင့်ပီးကော်မရှင်ကထောက်ပြခဲ့သည်1933ခုနှစ်မှစ၍ပါလက်စတိုင်းဒေသသို့ဂျူးများဝင်ရောက်လာခဲ့မှုမှတစတိုးတက်များပြားလာသည်ဟစ်တလာကဂျူးလူမျိုးများအားညှဉ်းပန်းတပ်ဖြတ်နေမှုကြောင့်ပါလက်စတိုင်းဒေသတို့ပုံမဝင်ခွင့်ဗြိတိရှ်အစိုးရကပေးခဲ့သည်1928ခုနှစ်က17ရာခိုင်နှုန်းမြသာရှိသောဂျူးလူဦးရေသည်1936ခုနှစ်တွင်29ရာခိုင်နှုန်းအထိတိုးတက်များပြားလာသည်ယင်းတိုးတက်မှုနှုန်းထားကိုကြည့်ပြီးအာရတ်တို့ကအလန့်ကြီးလန့်နေကြသည်ယခုအတိုင်းသာလက်ပိုက်ကြည့်နေလျင်1962ခုနှစ်၌ပါလက်စတိုင်း၌ဂျူးလူမျိုးတို့လူများစုဖြစ်ပြီးမိမိတို့အပေါ်တွင်လွမ်းမိုးတော့မည်ဖြစ်ကြောင်းထို့မြတာမကလူများစုဖြစ်သောဂျူးတို့ကနိုင်ငံရေးအရပါပါလက်စတိုင်းဒေသကိုအုပ်ချုပ်တော့မည်ဖြစ်ကြောင်းအာရဗ်များသဘောပေါက်နားလည်လာကြလေသည်1936ခုနှစ်မှ1939ခုနှစ်အထိ၃နှစ်ဖြစ်ပွားခဲ့သောအာရဗ်တဘုံမှုကြီးအတွင်၄တောင်းမြသောအာရဗ်အမျိုးသားများဒုက္ခတွေအဖြစ်ပါလက်စတိုင်းဒေသကိုကြောခိုင်းစွန့်ခွာထွက်ပြေးသွားကြသည်ငင်းချမ်းရရသောအခါမှတဖန်ပြန်လေဝင်ရောက်လာကြသည်ထို့ကြောင့်ဆိုင်ပီကော့စာချုပ်ချုပ်ဆိုခဲ့သူဆာဖရက်ဒရစ်ဆိုက်ဤသားခရစ်စတိုဖာဆိုက်ကအာရတ်တို့အကြောင်းနှင့်ပတ်သက်ပြီးဣသရေလတို့ဖြတ်တန်းသွားရလန်းဟူသောစာအုပ်ထဲတွင်အောက်ပါအတိုင်းထည့်သွင်းရေးသားခဲ့ဘူးလေသည်ရစက်ကြမ်းကြုတ်မှုများမှပေါ်ပေါက်လာသောဒေါသတရားများပြပြောက်စေရန်အာရတ်တို့ကြင်ကြံပြုလုပ်သည့်နည်းရှိပါသည်ကိုဒေတာတွင်အုတ်ချုပ်ရေးတွင်ကြပြောင်းကြပြန်ဖြစ်ပြီးခစ်ပြက်ကာလပြက်နှင့်ကြုံသောအခါတွင်အာရတ်တို့သည်လွတ်ရာတို့ရှောင်ပြေးလွားကြ၏ယခုပါလက်စတိုင်းမှထွက်ပြေးသောအာရတ်ဦးရေသည်ယခင်ယခင်များထက်အဆပေါင်းများစွာပုံမုံများပြားလေသည်အာရတ်အမျိုးသားများအတွင်း၌မြေရှင်ကြီးများလူချမ်းသာကြီးများနိုင်ငံရေးကောင်းဆောင်ကြီးများထင်ရှားသောပုဂ္ဂိုလ်ကြီးများသည်အခြားသောနိုင်ငံများမှကောင်းဆောင်တို့ထက်ပုံမလွတ်လပ်ကြသည်သူတို့နိုင်ငံတွင်းမှာအခြေအနေမလတော့အခါတိုင်းတစ်ပါးတို့ထွက်ပြေးပြီးလုံခြုံအေးချမ်းမှုကိုရှာကြသည်ပြည်တွင်းမှာကြံခဲ့တော့မပြေးနိုင်မလွားနိုင်သည့်တာမန်ပုဂ္ဂိုလ်များမှမူသူတို့ကိုမျောရင်းတန်တရင်ဖြစ်နေခဲ့ကြရသည်ကောင်းဆောင်တို့သည်သူတို့အပေါ်၌ဘေးအန္တရာယ်တစ်ခုခုကြားရောက်တော့မည်ကိုမြင်တွေ့တော့အခါတွင်ထိုဘေးအန္တရာယ်မှလူရလူကြောင်တို့ဆောင်ရှားထွက်ပြေးကြသည်သာဖြစ်၏ဆိုက်ဘေးရီးယားအက်ကရီဟိုင်ဖာနှင့်ဂျက်ဖာမြို့များ၌ဖြစ်ပွားခဲ့သည့်စစ်ပွဲများအရ
ထိုအချက်များကထင်ရှားလေသည်1939ခုနှစ်မေလ18ရက်နေ့တွင်ဗြိတိသျှအစိုးရကပါလက်စတိုင်းစစ်ကူဖြူကြေညာစာတမ်းကိုထုတ်ပြန်လိုက်သည်ထိုစစ်ကူဖြူကြေညာစာတမ်းအရနောက်9နှစ်အတွင်းဂျူးလူမျိုး9500ကိုတာပါလက်စတိုင်းတို့ဝင်ခွင့်ပြုတော်မူဖြစ်သည်ဆိုလိုဒီမှာ1944ခုနှစ်မှစပြီးဂျူးများဝင်ရောက်လာခြင်းကိုတားမြစ်ပိတ်ပင်တော်မူဟူ၍ဖြစ်သည်ဂျူးအေဂျင်စီနှင့်ဗြိတိသျှတို့ကြားဆက်ဆံမှုမပြေလည်တော့သောတာဒဂကလည်းဖြစ်လေသည်ယင်း9500ထက်ပို၍ဝင်လာလိုလျင်အာရတ်တို့၏သဘောတူညီချက်ကိုရယူရန်လဲလိုသည်ထိုနည်းဖြင့်ဂျူးတို့သည်အရေအတွက်အားဖြင့်အာရတ်လူမျိုးများထက်ပိုမတွားအောင်ကန့်တတ်တားဆီးလက်ခြင်းလည်းဖြစ်သည်အာရတ်နေမည်အတွင်း၌ဂျူးနေမည်ဂျူးတန်းပြည်တီထောင်ခွင့်ခွဲထွက်ခွင့်မပေးနိုင်ကြောင်းတောင်းဆိုကန့်ကွက်နေသည့်အာရတ်တို့၏အလိုဆန္ဒကိုပိုမိုခိုင်မာအောင်ပြုလုပ်လိုက်သည့်သဘောလည်းဖြစ်သည်ဟစ်တလာ၏လက်အောက်၌ဂျူးလူမျိုးများခံစားခဲ့ရသည့်ကြောက်မက်ကြေကွဲဖွယ်သောဇက်လန်းများကိုဤစာအုပ်တွင်ထုတ်ဖော်ရေးသားရန်လိုမည်မဟုတ်တော့ပေပြပနိုင်ငံများတွင်အနိစ္စခံအတက်ပြက်ခံအဖြစ်နှင့်ခံနေရသောဂျူးလူမျိုးများပါလက်စတိုင်းဒေသတို့ဝင်ရောက်လာခြင်းကိုဗြိတိသျှစက္ကူဖြူကြေညာစာတမ်းကပိတ်ပင်တားဆီးလိုက်ခြင်းဖြစ်လေသည်ခိုးဝင်လာသောဂျူးများကိုအရေးယူရေးနှင့်ပတ်သက်၍လည်းဗြိတိသျှအာဏာပိုင်များအတွက်ခါတီးစရာဖြစ်လာသည်ထိုကာလမှပင်စထရမာအမည်ရှိတင်ဘောအအိုအဟောင်းကြီးတစ်စင်းသည်ဂျူးလူမျိုးဒုက္ခသည်969ဦးကိုတင်ဆောင်ကာမြေသေးပင်လေအရှိတ်ဘက်ကန်တို့ဆက်ရောက်လာသည်ဗြိတိသျှနှင့်တူရကီအာဏာပိုင်များကတင်ဘောပေါ်တွင်ပါလာသူများကိုပြည်ဝင်ခွင့်တားမြစ်လိုက်သည်တို့ဖြစ်ပင်ကမပြန်ခွာသွားသောတင်ဘောအိုကြီးသည်ဥတီယာမရှိဘဲပြင်လည်နှင့်အတွင်း၌နစ်မြုပ်သွားရာဒုက္ခတေတယောက်မှအပဂျူးဒုက္ခတေအားလုံးအသက်ဆုံးရှုံးကုန်ကြရရှာသည်1939ခုနှစ်စက်တင်ဘာလ၌ကမ္ဘာစစ်ကြီးဖြစ်ပွားသောအခါတွင်ပါလက်စတိုင်းမှရှိသောဂျူးလူမျိုးများသည်အခက်အခဲအကြအတဲများဖြင့်မိမိတို့ရင်ဆိုင်နေကြပြီဖြစ်ကြောင်းမြင်တွေ့လာကြသည်နာဇီဂျာမနီကိုဆန့်ကျင်တိုက်ခိုက်ရာတွင်အင်္ဂလိပ်ကိုကူညီကာသူတို့လည်းပါဝင်တိုက်ခိုက်လိုကြသည်တစ်ဖက်တွင်လည်းသူတို့အပေါ်ဖြစ်နေထားသည့်ရတင့်သောအခွင့်အရေးများကိုရုတ်သိမ်းထားသည့်သူတို့တို့မျိုးသားလုံးကပြန်လည်ဆန့်ကျင်တိုက်ခိုက်ရမည်အင်္ဂလိပ်၏စက်ကူဖြူကြေညာစာတမ်းကြီးကလည်းတမောက်ဖြစ်နေသည်ထို့ကြောင့်နာဇီဂျာမနီကိုအင်္ဂလိပ်နှင့်ပေါင်း၍တိုက်မိလောမိမိတို့အားဖိနှိမ်သည့်အင်္ဂလိပ်အားပြန်လည်တိုက်ခိုက်မည်လို့ဟူသောပြဿနာနေရကြားတွင်ဗျာများကြားရရှာလေတော့သည်အင်္ဂလိပ်တို့ကလည်းဂျူးလူမျိုးများအားတီးခြားတတ်မတော်ဖွဲ့စည်းမပေးလိုကြချေအင်္ဂလိပ်စစ်တပ်များတွင်အာရဗ်ပေါင်မြောက်များစွာသို့စစ်သားအဖြစ်ဝင်ရောက်အမှုထမ်းနေကြသည်အင်္ဂလိပ်လက်အောက်ခံအိန္ဒိယတတ်မတော်ထဲတွင်လည်းမွတ်စလင်ပေါင်များစွာရှိကြလေသည်ထို့ကြောင့်စစ်ကြီးပြီးသောအခါယင်းပြဿနာဖြေရှင်းရခက်ချေသောအမည်ကိုစဉ်းစားမိသည်မိတို့ပြင်ဆိုစေပါလက်စတိုင်းရှိဂျူးများကအင်္ဂလိပ်နှင့်လက်တွဲကကမ္ဘာစစ်ကြီးတွင်ဝင်ရောက်ဆင်နွှဲကြသည်နောက်ဆုံးဂျူးတပ်မတော်တစ်ခုဖွဲ့စည်းခွင့်ပေးခဲ့ရသည်ယင်းကဲ့သို့အင်္ဂလိပ်နှင့်အတူပူးတွဲစစ်တိုက်နေရသော်လည်းသူတို့စိတ်ထဲတွင်မူဗြိတိသျှဆန့်ကျင်ရေးစိတ်ဓာတ်များပိုပေါက်နေစေပင်ရှိသည်ပိုပေါက်စရာအကြောင်းများကလည်းဖြစ်ပွားနေ၏1943ခုနှစ်မတ်လတွင်နာဇီလက်အောက်ခံဂျာမနီမှဂျူးအမျိုးသားများပြေးဝင်ခိုလုံလာကြခြင်းကိုဗြိတိသျှအနေဖြင့်စီကံတင်းကြပိတ်ပင်ရန်လော့ဘွဲ့ရသူများကလှုပ်ရှားတောင်းဆိုနေကြသည်တင်းကြပိတ်ပင်မှုလုံးဝမပြုတ်လုတင်းကြောင်းပြုတ်လုမည်လည်းမဟုတ်ကြောင်းလော့ပလိုင်မောက်ကအစိုးရကိုစားအတိအလင်းကြေညာရသည်ပါလက်စတိုင်းဒေသမှာအကြမ်းဖက်မှုများအတွက်လှုပ်ရှားစည်းရုံးလာသည်ကိုင်ရိုမြို့တွင်ဗြိတိသျှနိုင်ငံခြားရေးဝန်ကြီးလော့မွိုင်းနီကိုလုတ်ကြံတပ်ဖြတ်လိုက်ကြသည်တရားဥပဒေကိုချိုးဖောက်ကောင်ခိုးဝင်လာမှုတွေမတန်တဆများလာသည်အင်္ဂလိပ်စစ်တပ်မှလက်နက်ခဲယံမီးကြောက်များကိုခိုးယူကြသည်ဗြိတိသျှပလိတ်များကိုတပ်ဖြတ်ကြသည်တစ်ဖက်တွင်စစ်ဖြစ်နေခိုက်ဂျူးလူမျိုးတို့၏အင်္ဂလိပ်ဆန့်ကျင်ရေးမှအချိန်မြင့်မာတိုးတက်လာသည်အင်္ဂလိပ်နှင့်ဂျူးတို့အကြားတင်းမာမှုမှာ1964ခုနှစ်ဇွန်လ22ရက်နေ့တွင်အထွတ်အခါအဖျားတို့ရောက်ရှိလာသည်ဂျူးများဝင်ရောက်မှုအားစီးကြချုပ်ကင်သည့်လူဝင်မှုကြီးကြရေးဥပဒေကိုအင်္ဂလိပ်ကဆက်လက်အတည်ပြုကျင့်သုံးသည်ယုံကြည်ချက်ပြင်းထန်သောဂျူးလူမျိုးအချို့တို့သည်ဒေါသကိုမချုပ်တီးနိုင်ကြတော့ချေစိုက်ပရက်ကျွန်းပေါ်၌ရှိသောဂျူးတို့ကိုအင်္ဂလိပ်ကဖမ်းဆီးချုပ်နှောင်လိုက်သည်ထို့ကြောင့်ဂျေရုဆလမ်မြို့ရှိ
English young appear, Pulitado, David being hotego, Doda Pinedo, Ju Choga, Mind Bomb Pip, Pokwella Jadi, a sow owned to cool long Piet Wadi, English Lumio, she out de Sondi, Don't be unless Archedi and Napier, Ju Lumiodo is this Yama, Nidi Pisci Goma, where you chim a puya, Lumu ye ya a pita in the big mouth tire, Du Bo Choji, Sa Evelyn Bagaga, Simmain Diago, Topian Jena Lady. ထောင်၉၄၅ခုနှစ်တွင်ကမ္ဘာစစ်ကြီးပြီးဆုံးသွားသည့်နှစ်တပြိုင်တည်းပါလက်စတိုင်းနှင့်ပတ်သက်သည့်ဗြိတိသျှတို့၏ဦးတည်ချက်သဘောထားမှာပြောင်းလဲသွားလေသည်အင်္ဂလိပ်စစ်တပ်များစီကံတစုံတရာတတ်မှတ်ခြင်းမပြုဘဲပြန်လည်ရုပ်သိမ်းသွားရန်အီဂျစ်အမျိုးသားများကတောင်းဆိုကြသည်ထောင်၉၄၉ခုနှစ်တွင်စီကံချက်များဖြင့်ရုပ်သိမ်းရန်တတ်မှတ်ခဲ့သောအာမက်ဘီဘင်သဘောတူညီချက်ကိုကန့်ကွက်ပေးချကြသည် ထို့ကြောင့်ဗြိတိသျှတို့သည်အီဂျစ်အစားပါလက်စတိုင်းကိုဒုဒိုး၏မဟာဗျူဟာနာမည်အဖြစ်၎င်းတူးမြောင်းစုံနှင့်အဖြစ်၎င်းအစားထိုးနေရာယူချုပ်ကန်ရန်စီစဉ်လာကြသည်1949ခုနှစ်အကိုင်း1949ခုနှစ်အစပိုင်း၌အီဂျစ်မှပါလက်စတိုင်းသို့ရွှေ့ပြောင်းနေရာယူမှုများကိုဗြိတိသျှတို့စတင်လုပ်ကိုင်လာကြလေသည်1949ရာလေးဆယ်ခုနှစ်တွင်တင်းမာမှုများကြီးထွားလာသည်အမေရိကန်တမ္မတထရူမင်က ပါလက်စတိုင်းနှင့်ပတ်သက်သည့်ဗြိတိသျှပေါ်လစီကိုသဘောမတူညီပေအနာဂတ်ပါလက်စတိုင်းအရေးအခင်းနှင့်ပတ်သက်၍အင်္ဂလိပ်အမေရိကန်ပြည်ပခပေါ်ပေါက်လာသည့်အနာဂတ်ပါလက်စတိုင်းကိုဥရောပရှိဂျူးများ၏ခိုလုံရအယဖြစ်တတ်မှတ်ရေးပြဿနာပေါ်၌ကွဲလွဲကြခြင်းဖြစ်သည့်1949ဩဂုတ်လ10ရက်နေ့၌အင်္ဂလိပ်စာချုပ်နယောက်ကိုဂျူးအယူတီးသမားများကတပ်ဖြတ်မှုနှင့်ပတ်သက်ပြီးဂျူးစန်းကျင်ရေးစိတ်
်အမေရိကန်စံချင်ရေးစိတ်ဓာတ်များကိုလည်းပိုပေါက်လာစေသည်အမေရိကန်ဂျူးများကဇီးယုံဝါဒီများအတွက်ရန်ပုံငွေစုဆောင်ခြင်းဗြိတိသျှစံချင်ရေးကြော်ညာများထည့်ခြင်းစသည့်ဖြင့်ပြုလုပ်ကြသည်ဂျူးစံချင်ရေးနှင့်မလိုလားမှုများသည်ကျန်းကျုပ်ရက်ဆက်သောအဖြစ်အပျက်ကြီးများကိုလည်းဖြစ်ပေါ်စေခဲ့၏ဟိုင်ဖာမြို့သို့ Exodus တင်ဘောကြီးဆိုက်ကလာတော့အခါဗြိတိသျှရေတပ်မတော်မှဖြတ်တင်ဘောကတားဆီးသည့် Exodus တင်ဘောပေါ်တွင်ပါလာသည့်ဂျူးများကိုဆင်းခွင့်မပေးဘဲထားသည့်ထိုရုံးရင်းဆံခတ်မှု၌ဂျူး73ဦးတေဆုံးရသည့်ဂျာမနီစစ်စခန်းများမှထွက်ပြေးလာသောဒုက္ခသည်များဖြစ်သည့်ထိုသူများအားလုံးဂျာမနီရှိတိုင်းမဲ့ပြည်မဲ့လူများစခန်းသို့ပြန်သွားရန်အာမက်ဘင်ဘင်ကအမိန့်ထုတ်သည်ပါလက်စတိုင်းပြည်ထနာကိုကုလသမဂ္ဂတို့တင်သွင်းမည်ဖြစ်ကြောင်း1948ခုနှစ်ဖေဖော်ဝါရီလ25ရက်နေ့၌ဗြိတိသျှအစိုးရကကြေညာသည်ထိုနှစ်မေလ15ရက်နေ့တွင်ပါလက်စတိုင်းရေးရာကုလသမဂ္ဂအထူးကော်မတီကိုဖွဲ့စည်းလိုက်သည်ယူနိုင်ငံနှင့်အာရဗ်နိုင်ငံဟူ၍ခွဲခြားတတ်မှတ်ရန်အကြံဉာဏ်ပေးနေကြသောကာလလည်းဖြစ်သည်ဂျေရုရှလင်ဒေသကိုနိုင်ငံတကာအုပ်ချုပ်မှုအောက်တွင်ထားရှိလိုက်ကြောင်းကုလသမဂ္ဂပါလက်စတိုင်းရေးရာအထူးကော်မတီကကြေညာသည်1948ခုနှစ်နိုဝင်ဘာလ29ရက်နေ့၌ဂျူးနှင့်အာရဗ်ကိုခွဲတင့်မခွဲတင့်ကုလသမဂ္ဂအထွေထွေညီလာခံ၌မဲခွဲဆုံးဖြတ်သည်ခွဲခြားရန်ဘက်က33မဲကန့်ကွက်မဲ73မဲဂျာနေစင်မဲဖြင့်ခွဲထုတ်တည်တံ့ထားရန်အဆိုအမိန့်အရအတည်ပြုနိုင်ခဲ့သည်ရုရှားအမေရိကန်နှင့်ပြင်သစ်တို့ကခွဲထုတ်ရန်ဘက်ကမေးပေးကြသည်ထိုအစီအစဉ်ကိုဂျူးများကလက်ခံကြသည်သို့သောပါလက်စတိုင်းရှိအာရဗ်လူမျိုးများနှင့်အာရဗ်နိုင်ငံများကအဆိုကိုကန့်ကွက်ကြသည်ဂျူးများအားမြေနေရာအတွက်အနေငယ်များပေးခြင်းကိုပင်လက်မခံနိုင်ကြောင်းရှုတ်ချကြောင်းအဆိုပြုကြသည်ဗြိတိသျှအစိုးရကမိမိတို့အုပ်ချုပ်မှုတက်တန်းကုန်ဆုံးမီ1948ခုနှစ်မေလ15ရက်နေ့အထိလုံးဝအုတ်ထုတ်နေအောင်မည်ဖြစ်ကြောင်းထိုရဲ့ဤနောက်ပိုင်းရက်တက်နှစ်ပတ်ကြာအထိကုလသမဂ္ဂကော်မတီကပါလက်စတိုင်းဒေသသို့ဝင်ရောက်အုတ်ထုတ်မည်မဟုတ်ကြောင်းဖြင့်ကြေညာလိုက်သည်1948ခုနှစ်မတ်လ23ရက်နေ့ကကျင်းပတော်ဗြိတိသျှပါလီမန်နေရပ်ပေါင်းအစည်းအဝေးတွင်ပါလက်စတိုင်းမှထွက်ခွာသွားရန်အခြေအနေတရကိုမိမိတို့ရမည်ဖြစ်ကြောင်းအာနက်စ်ဘီဘင်ကပြောသည်1948ခုနှစ်မှစတင်ပြီးဂျူးနှင့်အာရဗ်တို့၏တိုက်ပွဲများမှာပြင်းထန်သည့်ထက်ပြင်းထန်လာသည်။အာရဗ်များသည်ဆီးရီးယားနှင့်ထရန်ဂျော်ဒန်ဘက်မှစိတ်ဝင်လာသည်။အစုလိုက်အပြုံလိုက်တပ်ပွဲဖြတ်ပွဲကြီးများဖြစ်လာသည်။ဒန်ယာရက်စင်ရွာတွင်
လက်နက်မဲ့သောပြန်လည်ခုခံတက်ခိုက်နိုင်စွမ်းလည်းမရှိသောလူကြီးမိမအာရတ်ကလေးသူငယ်စုစုပေါင်း154ယောက်ကိုဂျူးအယူတီးသမားများကတပ်ဖြတ်လိုက်သည်ဝန်ကြီးချုပ်ဘင်ဂူရီယန်ဒီထရန်ဂျော်ဒန်နိုင်ငံဘီယင်အဘဒူလာထန်တို့တောင်းပန်ချက်ကိုချက်ချင်းကျေနပ်ရိုက်ဖို့သည်ယခုကဲတို့သောစံချုပ်ရက်ဆက်စွာလူတတ်မှုကြီးကိုမိမိမသိကြောင်းလုံးဝလည်းမသက်ဆိုင်ကြောင်းအယူတီးသောဂျူးလူမျိုးအချို့ကကျူးလွန်ချင်းတာဖြစ်ကြောင်းဖြင့်ဖော်ပြတောင်းပန်သည်1948ခုနှစ်ဧပြီလ12ရက်နေ့တွင်အာရတ်တို့၏တုံ့ပြန်လက်စားချေမှုကြီးတရားဖြစ်ပွားပြန်သည်အလံဝေးကွာနေသောဂျူးဆေးရုံတစ်ခုသို့ကမ္ဘာကျစ်ချေနေသည့်စိတ်ဖြစ်တွားကြသည့်ဂျူးဆရာဝန်များတူနာပြုဆရာမများကျောင်းဆရာများနှင့်ကျောင်းသားများစုစုပေါင်း89ယောက်ကိုအာရတ်တို့ကတပ်ဖြတ်လိုက်ကြလေသည်ထိုအခါမှစပြီးအာရတ်အမျိုးသားတို့၏လက်စားချေမှုများမှာအချိန်ကြီးမားလာလေသည်ထိုကာလနှင့်ပတ်သက်ပြီးဆိုက်ကအောက်ပါအတိုင်းရေးသားဖော်ပြသည်ဒန်ယာရစင်ရွာမှာလူတပ်ပွဲကြီးဖြစ်ပွားသည်မှစ၍ပောက်ကွဲမှုများဆိုးဝါးလာသည်တနေ့တခြားကြီးမားလာသည်ထိုသတင်းကိုအတန်လွင့်ကြီးညာလိုက်ဒီမှစပြီးတစ်ဆက်သေးပုံမှုဆိုးဝါးသွားခြင်းဖြစ်၏ပထမဆုံးထွက်လာသောသတင်းကလည်းအမန်တကယ်တေဆုံးသည့်ဥယျာဉ်ထက်များစွာပုံနေသည်တို့ကလိုစီရင်ကကြီးလေအခြေအနေပိုဆိုးလေဖြစ်သည်ဂျူးတို့၏လက်နက်ကင်အင်အားမှလည်းတနေ့တခြားကြီးမားလာ၏သူတို့အားကောင်းတည်နေအမျပါလက်စတိုင်းမှထွက်ခွာသွားသောအာရတ်အမျိုးသားဥယျာဉ်မှလည်းများပြားလွန်းလာသည်ဧပြီလနောက်ဆုံးအပတ်တစ်ပတ်အတွင်းမှပြင်အာရတ်ဒုက္ခသည်ပေါင်း15,000တို့ထွက်ခွာသွားကြသည်1948ခုနှစ်မေလ14ရက်နေ့၌ဣသရေလနိုင်ငံကိုတီထောင်ဖန်တီးလိုက်သည့်နေ့တပိုင်းထဲတနာရီအတွင်းမှပြင်အမေရိကန်ပြည်ထောင်စုကအသိအမှတ်ပြုသည်နောက်3ရက်အကြာတွင်ဣသရေလနိုင်ငံအားအသိပြုကြောင်းရုရှားနိုင်ငံကကြေညာသည်ထို့စဉ်ကတနတဟာယအဖွဲ့ဝင်နိုင်ငံများသာဖြစ်သေးသောတောင်အာဖရိကနိုင်ငံက၎င်းနစ်ကုံတွင်ကနေဒါနိုင်ငံက၎င်းအသိအမှတ်ပြုကြသည်ဗြိတိသျှနိုင်ငံကမူအမေရိကန်ထက်ဆေလလုံလုံနောက်ကျပြီးမှအတိအမှတ်ပြုသည်အီတလီအစိုးရနှင့်နိုင်ငံခြားရေးဝန်ကြီးအာနက်စ်ဘီဘင်တို့အားဝန်ကြီးချုပ်ဟောင်းဝစ်စတန်ချာချီကအခြေအနေမှန်ကိုလေ့လာသုံးသပ်ရန်ထပ်မံနှာချတိုက်တွန်းခဲ့သည်ယခုပြဿနာကြောင့်အမေရိကန်နှင့်ဗြိတိသျှတို့ကြားကွာဟချက်မတူကွဲလွဲချက်မှာပုံမှန်၍ကြီးထွားလာနိုင်ကြောင်းပြောဆိုခဲ့လေသည်ဘယ်လိုပဲအကြောင်းပြချက်နှင့်ပဲစဉ်းစားအက်မန်မြို့မှာကျွန်တော်တို့တန်ယုံဖွင့်နိုင်ရင်ထဲရဗစ်မျိုးမှာတန်ယုံဖွင့်နိုင်ရမှာပဲဟုချာချီကပြောသည်1949ခုနှစ်ဇန်နဝါရီလ26ရက်နေ့တွင်နိုင်ငံခြားရေးဝန်ကြီးအာနက်စ်ဘီဗင်အားဝေဖန်ပြောကြားရာ၌လည်းယူသားတဲ့မိတို့သောပုဂ္ဂိုလ်မဆိုဣသရေလနိုင်ငံကိုအတိအမှတ်ပြုဖို့လက်နေနေလိမ့်မည်မဟုတ်ဘူးဆိုတာကျွန်တော်တည်တည်ချာချာပြောရေးပါတယ်ယခုတော့နိုင်ငံခြားရေးဝန်ကြီးဟာယောက်ျားပီပီတတ်တာစကလုံးတွေကျွန်တော်တို့ကိုမပြောနိုင်တော့ပါဘူးလူရကင်းရမှာပုံရှိုးကွေရှိုးနေဖို့ကသာတူအာတီတာရှိနေပါပြီစသဖြင့်လည်းပြင်းထန်စွာပြောဆိုဝေဖန်ခဲ့လေသည်နောက်လေးလကြာတော့အခါ၌ပြင်တစ်ဘယ်လ်ဂျီယမ်ဟော်လန်အီတလီဆွစ်ဇာလန်ဩစတြေးလျာနယူးဇီလန်ဒိန်းမတ်နော်ဝေးနှင့်လက်တင်အမေရိကန်နိုင်ငံများကဆက်သက်အတိအမှပြုကြသည်အာရတ်နိုင်ငံများမှမူဣသရေလနိုင်ငံကိုအတိအမှတ်ပြုရာငင်းဆန်ကြလေသည်အနည်းအရှိပိုင်းဒေသနိုင်ငံတနင်္ဂနွေတို့တွားမိခီးတဲ့တိုင်းသည်ဣသရေလနိုင်ငံကိုပါတွားလို့ဒီဆိုကနိုင်ငံကုလက်မှတ်နှဆောင်ရှိရန်လိုလေသည်အာရတ်နိုင်ငံများအနေဖြင့်ဣသရေလနိုင်ငံကိုအတိအမှတ်မပြုသောကြောင့်မိမိတို့နှင့်ဣသရေလသည်ထာဝရစစ်ဖြစ်နေသောနိုင်ငံများဖြစ်ကြောင်းသဘောထားကြလေသည်တစ်ဆက်ထဲမှပင်ဆူအက်တူမြောင်အားဣသရေလတို့အတုံးချခွင့်ကိုလည်း1948ခုနှစ်ကတည်းကငင်းဆန်ခဲ့ကြသည်ဂျေရုဆလင်မြို့ဟောင်းကိုလည်းနှစ်ပိုင်းခွဲရသောအခြေအနေတို့ဆိုက်ရောက်လာသည်တေနဂဗျူဟာအရပင်လျင်ခုခံကာကွယ်နိုင်ရာမဖြစ်နိုင်အောင်စီးရီးယားနေဆက်နှင့်ဆက်ဆက်နေခြင်းဂျော်ဒန်နိုင်ငံနှင့်ပင်လယ်ကြားအလွန်ချင်းမြောင်းသောဒေသဖြစ်ခြင်းရှမ်းအီရှိတ်မှအီဂျစ်တို့လက်တွင်ကြားရောက်နေခြင်းတိုင်ယန်တွေလက်ကြားကိုအီဂျစ်တို့တင်ပိုက်အုပ်ချုပ်နေပြီးအီလတ်မြို့တွင်စစ်ကမ်းတိဆောက်ရာအခွင့်အရေးမှန်သမျှကိုအီဂျစ်ကပိတ်ပင်ထားခြင်းဂါဇာကမ်းမြောက်ဒေသမှာအတုံးမဝင်ခြင်းအာရတ်ဒုက္ခသည်များကိုကုလသမဂ္ဂစည်းအဖြစ်ထောက်ပံ့ဆောင်ရှောက်ထားခြင်းရှိခြင်းတို့ကြောင့်
ဂျေရုရှလင်မြို့သည်ဣသရေလတို့အတွက်မက်လုံးမဟုတ်တော့ချေထိုကဲ့သို့သောအာရဗျာဝိုင်းဝိုင်းလေနေခြင်းမိမိအတွက်လည်းထင်သလောက်အကျိုးမရှိခြင်းများကိုဂျေရုရှလင်မြို့အားလက်ဝဲထားရှိခြင်းဖြင့်ကြုံရမည်ဖြစ်ကြောင်းဣသရေလတို့တွေ့မြင်လာကြသည်1952ခုနှစ်ဇူလိုင်လသို့ရောက်သောအခါဣသရေလအဓိကရန်သူတော်ကြီးဖြစ်သောအီဂျစ်နိုင်ငံသည်အပြောင်းအလဲဖြစ်လာသောဤဗိုလ်ချုပ်ကြီးနာဂစ်ခေါင်းဆောင်သောတတ်မတော်ကဖာရောက်ဘီရင်ကိုနန်းချကအာဏာသိမ်းယူလိုက်သည်နာဂစ်သည်ကိုင်ရိုအရာရှိများကလပ်၏ဥက္ကဋ္ဌလည်းဖြစ်သည်ချေလျင်တတ်မတော်ကြီးတစ်ခု၏ဦးစီးဖြစ်ပြီး1948ခုနှစ်စစ်ပွဲတုန်းကခေါင်းဆောင်တူလည်းဖြစ်သည်သူစီပွဲ၌တုံးချိန်တိုင်တိုင်တန်ရာရခဲ့သည်အစိုးရဟောင်းနှင့်ပတ်သက်၍ပြည်သူတို့သည်ပါလက်စတိုင်းစစ်ပွဲမှာအရှုံးနှင့်ရင်ဆိုင်ရခြင်းကိုသာလက်ခံရရှိလိုက်သည်တစ္ဆာဖောင်းများကပါလက်စတိုင်းစစ်ပွဲပြီးဆုံးသောအခါတပ်မတော်ကိုဆန့်ကျင်လာကြသည်ယခုတော့ကျွန်ုပ်တို့သည်မိမိကိုမိမိအားကိုးကာကိုယ်လမ်းကိုတွားတော့မည်စသဖြင့်ပြောကြသည်1954ခုနှစ်ဖေဖော်ဝါရီလသို့ရောက်သောအခါဗိုလ်ချုပ်ကြီးနဆာသည်ဗိုလ်ချုပ်ကြီးနာဂစ်လက်ထဲမှဝန်ကြီးချုပ်အာဏာလွှဲပြောင်းယူလိုက်သည်တို့ဖြစ်ပြင်နာဂစ်နှင့်နဆာတို့တူနိုင်ကိုနိုင်အားပြိုင်ကြသည်1954ခုနှစ်နိုဝင်ဘာလသို့ရောက်သောအခါတွင်ဗိုလ်မှူးကြီးနဆာလုံးဝအောင်ပွဲခံခြေတော့သည်ဗိုလ်ချုပ်ကြီးနဆာကိုအကျဉ်းချထားလိုက်ပြီးအာဏာအားလုံးသူ့လက်ထဲသို့ရောက်သွားလေတော့သည်1956ခုနှစ်မတိုင်မီဆူအက်တူမြောင်မှအင်္ဂလိပ်များကိုမောင်းထုတ်လိုက်နိုင်ရန်ဣတိအစိုးရများသည့်1951ခုနှစ်မှစတင်ပြီးကြိုးပမ်းခဲ့ကြသည်1936ခုနှစ်ကထုတ်ဆိုခဲ့သောစာချုပ်သည်1954ခုနှစ်တွင်တက်တန်းကုန်ဆုံးပြီဖြစ်သည်နယူးယောက်တမာတိသတင်းစာကဗိုလ်မှူးကြီးနဆာနှင့်တွေ့ဆုံကအင်္ဂလိပ်စစ်တပ်များကိုစန့်ကျင်တိုက်ခိုက်ရေးနှင့်ပတ်သက်၍မေးမြန်းခဲ့သည်ထိုသတင်းကို1952ခုနှစ်နိုဝင်ဘာလ23ရက်နေ့ကထုတ်ဖော်ရေးသားသည်ပုံစံနဲ့တိုက်နေတဲ့စစ်ပွဲတော့မဟုတ်ဘူးတဖြည်းဖြည်းချင်းအမေ့ချွေချွေတဲ့စစ်ပွဲပဲဒါကြောင့်ဒါဟာပျောက်ကြားစစ်ပွဲဖြစ်မယ်ညအခါလက်ပစ်ဘုံးတွေနဲ့ပြစ်မယ်အင်္ဂလိပ်စစ်သားတွေကိုတယောက်ချင်းဒါနဲ့ထိုးမယ်အကြမ်းဖက်မှုတွေလည်းပါမယ်အဲ့ဒီအခါမှာကျွန်တော်တို့နိုင်ငံကိုတင်ထားရတဲ့အတွက်ဗြိတိရှ်အစိုးရမှမတတ်နိုင်လောက်အောင်ဇီးစကကြီးမားလာမှာပဲနတ်ဆာကပြောကြားကြောင်းရေးသားကြသည်1952ခုနှစ်ကဆူအက်တူမြောင်းမှာအလုပ်လုပ်နေကြတော့အီဂျစ်နိုင်ငံသားအလုပ်သမားများကလုပ်ငန်းခွေမှထွက်ခွာလာကြသည်တူမြောင်းစုံတွေတို့အုတ်ချုပ်စောင်းချောင်းနေသောဗြိတိရှ်စစ်သားပေါင်း 8,000 မှာအကြမ်းဖက်တိုက်ခိုက်ခြင်းများကိုခံနေကြရပြီးတစ်ချိန်တွင်ဗြိတိရှ်စစ်သားများအားရေပေးဝေမှုကိုနောက်ဆက်ဖြတ်စီးသည့်အီဂျစ်ရွာတူရွာကိုဗြိတိရှ်ကမီးတင်ရှို့ပစ်လိုက်သည်တို့ဖြစ်ပြင်1954ခုနှစ်ဧပြီလ၌အင်္ဂလိပ်နှင့်အီဂျစ်တို့သဘောတူညီချက်တရားကိုလက်မှတ်ရေးထိုးကြရလေတော့သည်အင်္ဂလိပ်က1956ခုနှစ်တွင်ဆူယက်တူမြောင်းစုံနှင့်အတူမှမိမိတပ်များကိုတစုံတရာစည်းကမ်းတမတ်ချက်မပြုတ်ဘဲဆုတ်ခွာပေးရမည်ဖြစ်ကြောင်းသဘောတူညီရသည်ရင်းအခြေအနေများရောက်အောင်ဖန်တီးလာသူမှာနတ်ဆာဖြစ်သည်သို့တော်နတ်ဆာ၏ကြီးမားသောဆောင်ရွက်ချက်များကိုပြည်သူတို့အကုန်မသိကြသေးပြည်သူများကလည်းနဆာအိမ်နှိမ်ဆန်နေခြင်းကိုအာမရကြတို့ဖြစ်ပြင်သူ့ကိုထောက်ခံတော်ပြည်သူများအားကြိုးထောက်နောက်ခံပြုကနဆာအာနာသိမ့်တော်သည်သူသည်အာရအမျိုးသားတို့၏တကိစ္စမှန်သောအမျိုးသားခေါင်းဆောင်ကြီးဖြစ်ကြောင်းလုတ်ကင်ပြတော်သည်နဆာကဣသရေလနိုင်ငံကိုသူ၏ပြစ်ကွင်းအဖြစ်ရွေးချယ်တမန်လိုက်သည်1955ခုနှစ်ဖေဖော်ဝါရီလ28ရက်နေ့တွင်ဣသရေလကာကွယ်ရေးဝန်ကြီးချုပ်တဲ့ဘင်ဂူရီယန်ကဂါဇာရှိအီဂျစ်စစ်တပ်များကိုတိုက်ခိုက်သည်စစ်ပန့်အဆောက်အုံများကိုဖျက်ဆီးပစ်သည်နေချားတွင်အီဂျစ်တို့ကမကြာခဏတိုက်ခိုက်ခြင်းရန်စကျူးကျော်ခြင်းများကိုတုံ့ပြန်လက်စားချေခြင်းဖြစ်သည်နဆာအာနာယဆကအမေရိကန်ပြည်ထောင်စုကနဆာကိုများစွာအထင်ကြီးသည်တွေးနေထင်ရအောင်မြောက်ထိုးပြင်ကိုယ်တွေလည်းလုတ်ခဲ့သည်နဆာသည်တမာတမရှိသူမြမြတတစဉ်စားတတ်သူအနောက်အုပ်စု၏နိုင်ငံရေးမိတ်ဆွေကြီးအဖြစ်အမေရိကန်တို့ကသဘောထားသတ်မှတ်ခဲ့ကြသည်ဗိုလ်ချုပ်ကြီးနာဂစ်ကိုဖြုတ်ချပြီးနဆာအာနာသိမ်းသောအခါအမေရိကန် CIA သူရှိုးကိုယ်စားလှယ်ကာမစ်ရူဖ်ကနဆာအလိုရှိလျင်အသိရနိုင်အောင်နဆာ၏ရုံးခန်းနားမှာပင်
용푸인비니케디나사디러시아네셋뚜에비렛넷먀웨유예아타오판야예먀뷰롯네디아치아메리카네 CIA 투쇼먀가나사고두도루아피티네자세베 CIA 투쇼지카메스그룹네나사도아신피자세ပလူကြဆဲယုံချင်းကလျက်အလုံးလုံးနေကြဆဲအရှိအလေပိုင်းဒေတာနှင့်ပတ်သက်၍အမေရိကန်၏သဘောထားများမှာအချင်းချင်းပဏိပခများပွဲလွဲမှုများဖြစ်ပေါ်လာသည်ပေါ်လစီချမှတ်ရေးတွင်သဘောထားအမြင်နှင့်မတူညီကြခြင်းဖြစ်သည်အမေရိကန်နိုင်ငံခြားရေးဝန်ကြီးဌာနနှင့် CIA တရှိုးဌာနတို့၏အယူအဆအကွဲအပြေဖြစ်သည်ဆူအက်တူမြောင်မှအင်္ဂလိပ်သို့ဆုတ်ခွာသွားသည်နှင့်တပြိုင်တည်းနိုင်မြင့်မှရေများကိုတွေ့ယူတူလောင်မြင့်အစွမ်းရေလောင်စေတီဆောက်ရန်ငွေကြေးအထောက်အပံ့များကိုအင်္ဂလိပ်အမေရိကန်နှင့်ကမ္ဘာပံတို့မှအီဂျစ်ကရယူလိုက်သည်1956ခုနှစ်ဇူလိုင်လ19ရက်နေ့ရောက်တော့အခါအစွမ်းရေလောင်စေကြီးတီဆောက်ရာတွင်မိမိတို့ငွေကြေးဆက်လက်ထောက်ပံ့တော့မည်မဟုတ်ကြောင်းအင်္ဂလိပ်နှင့်အမေရိကန်တို့ကကြေညာသည်နောက်ရက်တပတ်ကြာတော့အခါတွင်ဆူရတူမြောင်းကိုပြည်သူပိုင်တင်လိုက်ပြီဖြစ်ကြောင်းသမဒနေစာကအကျညာလိုက်လေတော့ဒီအင်္ဂလန်မှာပြင်သစ်မှာအမေရိကန်မှာကြီးစွာတော့ကရက်တွေရိုက်ကုန်ဒီရုတ်တရက်ဘာလို့ရမမသိအောင်ခြေမကင်မိလက်မကင်မိတွေဖြစ်ကုန်ဒီရင်းတို့ပြဿနာဘုံကနေတိုင်းကနေပေါပေါက်နေတော့အချိန်၌ဣသရေလနိုင်ငံမှာလဲသူ့ဒုက္ခနဲ့သူသူ့အပူလုံးနဲ့သူဖြစ်နေဒီအီဂျစ်အကြမ်းဖက်သမားများဤအန်ဒီယေဂိုဒါတွန်းလန့်နေရသည်မဟုတ်ဆီးရီးယားနဲ့ဂျော်ဒန်တို့ဤအကြမ်းဖက်မှုများကိုပါတွန်းလာနေရချေသည်အင်္ဂလိပ်ပြင်သစ်နှင့်ဣသရေလတို့သည်ဆုံးဖြတ်ချက်တရားကိုချမှတ်လိုက်၏သုံးနိုင်ငံပူးပေါင်းပြီးဆူရတူမြောင်းပေါ်ရှိပို့ဆက်စိတ်ကမြုပ်ကိုဝိုင်းဝန်းတိုက်ခိုက်ကြရန်ဖြစ်လေသည်ယင်းအစီအစဉ်မှာဣသရေလကလည်းကိုယ့်အကြောင်းနှစ်ကိုမျိုးကိုချက်ရှိသည်စီနိုင်တေးကန်ဒါရရှိအီဂျစ်စခန်းများကိုတိုက်ခိုက်မီထိုမှတဆင့်ရှန်အေရှိတ်ကိုတိမ့်မီတို့မှသာသူတို့အတွက်အကဘာပင်လေခွေကိုပြန်ဖွင့်ကတိုင်ရန်ရေလက်ကြမသစင်တင်ပေါ်များကူတန်တွာလာနိုင်အောင်ဖန်တီးနိုင်မည်ဖြစ်သည်ထိုရည်ရွယ်ချက်ဖြစ်ပင်စစ်ထိုးလေတော့သည်ဤလက်မြို့ကိုစိတ်ကမ်းမြို့အဖြစ်ပြုလုပ်ရန်လက်တကန်းကွာတို့ပင်ရောက်ခဲ့ပြီးအင်္ဂလိပ်နှင့်ပြင်သစ်တို့သည်အောင်ပွဲများရနေသည်နေမြေများတစ်ခုပြီးတစ်ခုတင်ပတ်ရရှိနေသည်ထိုတို့တိုက်၍ခိုက်၍ကောင်းနေကြတော့မှပင်ကုလသမဂ္ဂအထွေထွေညီလာခံကအပြစ်အခတ်ရစေရေးအရေးတကြီးတောင်းဆိုချက်ကိုထောက်ခံမဲ64မဲကန့်ခွက်မဲ9မဲကြားနေမဲ6မဲဖြင့်ဆုံးဖြတ်လိုက်သည်ရတတပတ်ပေါင်းမြောက်များစွာကြအောင်ဆွေးနွေးညှိနှိုင်းပြီးကြသောအခါတွင်မိမိတို့တပ်များအားလုံးကိုပြန်လည်ရုတ်သိမ်းပေးလိုက်ကြရသည်အီဂျစ်စစ်တပ်များနေရာတွင်ကုလသမဂ္ဂတပ်များဝင်ရောက်အစားထိုးနေရာယူလိုက်ကြသည်ထိုမှစပြီးဣသရေလနေဆက်တွင်တိုက်ခိုက်မှုများမကြာခဏဖြစ်ပွားလာသည်အသေးအပြောက်တွေများပြားလာသည်ဆီးရီးယားနိုင်ငံနှင့်ဂျော်ဒန်နိုင်ငံနှင့်၎င်းနေဆက်ကိုကြော်လျက်ပစ်ခတ်မှုတွေတိုက်ပွဲတွေဘုံကျဲမှုတွေအဆက်မပြတ်ဖြစ်ပွားလာသည်1960ခုနှစ်ဧပြီလ9ရက်နေ့ကဆီးရီးယားကုန်းပြင်မြင့်မှဖြတ်ပြီးဣသရေလနေဆက်တို့ကျူးကျော်ပစ်ခတ်တိုက်ခိုက်ဘုံကျဲမှုများဖြစ်ပွားသည်ဣသရေလတပ်ကမစ်လေယင်ပြန်6ဇင်းကိုပစ်ချလိုက်သည်ဆီးရီးယားသည်ရုရှားလုပ်လေယင်များတင်ကားများလက်နက်ကောင်းများဖြင့်တပ်ဆင်ကအသင့်ပြင်ဆင်နေလေတော့သည်1948ခုနှစ်မှစပြီးနေရင်းဆွဲနေမြေများပေါ်မှမောင်းထုတ်ချင်းခံရသောအာရတ်အမျိုးသားညီအကိုတို့များအတွက်အာရတ်နိုင်ငံများကတိုင်တန်းချက်အမျိုးမျိုးကိုထာဝရပြုလုပ်ခဲ့ကြလေသည်မောင်းထုတ်ခံရသောယင်းအာရတ်များသည်နေဆက်တစ်လျှောက်ရှိဒုက္ခတေစခန်းများမှနေထိုင်လျက်ရှိကြ၏တောင်းဆိုချက်တိုင်တန်းချက်အမျိုးမျိုးကိုကိုင်ရိုရေဒီယိုမှတိုင်ခံအတန်လွင့်ခဲ့သည်ဆူအက်တူမြောင်ပြဒနာပေါ်ပြီးနောက်ပိုင်း၌နတ်ဆာဒီအင်္ဂလိပ်နှင့်ပြင်သစ်ကိုပြစ်တင်ရှုတ်ချတိုက်ခတ်ရင်းအာရတ်အမျိုးသားတရလုံး၏ခေါင်းဆောင်အဖြစ်ရောက်ရှိလာခဲ့သည်ဟုဆိုနိုင်သည်အာရတ်အမျိုးသားတို့၏တောင်းဆိုချက်အရဣသရေလကပြန်ပေးသောနေမြေမှာဒသမနှင့်ရာခိုင်နှုန်းများသာရှိလေသည်ကမ္ဘာဂျူးအမျိုးသားများကဂျူးအမျိုးသားရန်ပုံငွေများကိုတန်ပေါင်မြောက်များစွာရရှိအောင်ကောက်ခံလျက်ရှိကြလေသည်ဗြိတိသျှနိုင်ငံနှင့်အမေရိကန်တို့ကောက်ခံကြရ၌အမေရိကန်ပြည်ထောင်စုမှကောက်ခံရရှိသောငွေမှာယင်းနှစ်ထက်တိုင်အောင်များပြားလျက်ရှိသည်ရင်းငွေများဖြင့်ဥရောပရှိဂျူးလူမျိုးများအားဣသရေလနိုင်ငံအတွင်း၌၎င်း
အနောက်နိုင်ငံများတွင်၎င်းအိုးအိမ်များထူထောင်နေရာချထားပေးရန်ဖြစ်လေသည်ပါရှားနှင့်ကူဝိတ်နိုင်ငံများမှမူ၎င်းတို့အနေဖြင့်အလေးအနက်သဘောထားပါသည်ဟုဆိုလင့်ကစားလက်တွေ့တွင်မူအစားအသောက်ပေးရန်နေရာထိုင်ခင်းပေးရန်များကိုပင်စူးစမ်းအားထုတ်ခြင်းမပြုကြချေယခုဆိုလျင်ဣသရေလ၏နမိတ်တခြား၌ရှိနေကြတော့အာရတ်ဒုက္ခတေစခန်းများမှာစုပွက်နေသည့်ရေနွေးအိုးကြီးတအိုးနှင့်အလားတန်တူလေသည်ပောက်ကွဲလာမည့်အချိန်ကိုစောင့်စားရင်းထိုဖြစ်ပေါ်လာသည့်အခြေအနေပေါ်၌တင့်တလို့အခွင့်အရေးယူရမှာဤဂျစ်တို့၏စိတ်ကူးလည်းဖြစ်သည်စုရဲ့သူများကိုအကြောင်းပြုပြီးစစ်မဲ့ဖြစ်ပွားခဲ့ရာတွင်ဣသရေလများအား၎င်းတို့သိမ့်ပိုက်ထားသည့်နေမြေများမှပြန်လည်ဆုတ်ခွာသွားရန်ကုလသမဂ္ဂကတောင်းဆိုခဲ့သည်သို့တော်လည်းဣသရေလကအင်တင်တင်လုပ်နေခဲ့လေသည်1959ခုနှစ်မတ်လမှပြင်တိမ့်ပိုက်ထားသည့်နေမြေတစ်ခုပေါ်မှဆုတ်ခွာရန်ပြင်ဆင်ကြတော့သည်သူတို့တိမ့်ပိုက်သည့်နေမြေမှာလည်းသူတို့စိတ်အဝင်စားဆုံးမျက်စိအကျဆုံးဖြစ်သည့်ဂါဇာကားမြောင်ဒေသနှင့်ရှန်အေရှိတ်တို့ဖြစ်သည့်ရှန်အေရှိတ်သည်တိုင်ယာနီလက်ကြားကိုထိမ့်ချုပ်နိုင်သောနေမြေဖြစ်သည့်ထိုနေမြေများမှဆုတ်ခွာသွားခြင်းအပြင်ဣသရေလနိုင်ငံ၏လုံခြုံရေးကိုမိဒီအင်အားကြီးနိုင်ငံများကမှအာမခန့်ချင်းမပြုကြချေထို့ကြောင့်လဲစောစောပိုင်းကဣသရေလနိုင်ငံအနေဖြင့်မိမိတပ်များပြန်လည်ဆုတ်ခွာပေးရန်ကုလသမဂ္ဂငင်းချမ်းရေးအဖွဲ့၏တောင်းဆိုချက်ကိုမနာယူဘဲနေခဲ့လေသည်ထို့အခါအမေရိကန်နိုင်ငံခြားရေးဝန်ကြီးဂျွန်ဖော့စတန်ဒါလက်ကဣသရေလနိုင်ငံအားကုလသမဂ္ဂဆုံးဖြတ်ချက်ကိုမလိုက်နာလျင်စီးပွားရေးအရာအကြံခံရလိမ့်မည်ဟုချိန်ချောက်ခဲ့ရသည်1959ခုမတ်လ6ရက်နေ့တွင်ဣသရေလများပြန်လည်ရုတ်သိမ်းသွားသည်အတိုက်ခိုက်ရစေရသဘောတူညီချက်အားဤဂျစ်တို့ကချိုးဖောက်လျင်နိုင်ငံတကာ၏အရေးယူခြင်းကိုခံရလိမ့်မည်ဟုတမဒအိုက်ဆင်ဟောင်ဝါကဖေဖော်ဝါရီလ20ရက်နေ့၌ပြောသည်ဗြိတိန်နိုင်ငံခြားရေးဝန်ကြီးဆာအလင်နိုဘယ်ကလည်းပင်လယ်ခွေ့အတွင်း၌ဗြိတိရှ်တင်ပေါ်များလွတ်လပ်စွာတွာလာခွင့်ကိုဗြိတိရှ်အစိုးရတောင်းဆိုကြောင်းအခြားနိုင်ငံများနဲ့အတူရင်းအခွင့်အရေးရရှိအောင်ဆောင်ရွက်မည်ဖြစ်ကြောင်းမတ်လ၁ရက်နေ့၌ကုလသမဂ္ဂအထွေထွေညီလာခံတွင်ထုတ်ဖော်ပြောကြသည်မိမိတို့ဣသရေလကိုအမေရိကန်တမဒအိုက်ဆင်ဟောင်ဝါကစိတ်တက်ရေးအားဖြင့်အားပေးခဲ့ကြောင်းရေကြောချင်းဆက်ဆက်နေသည့်နိုင်ငံများသည်ဣသရေလနိုင်ငံ၏ရေလက်ကြားတွင်ရခွင့်ရထိုက်သည့်အခွင့်အရေးကိုအတိအမှတ်ပြုနေကြကြောင်းသို့တော်လည်းဣသရေလနိုင်ငံသည်ဂါဇာကားမြောင်ဒေသနှင့်တိုင်ရန်ရေလက်ကြားတွင်ရတင်ရဆိုင်သောအခွင့်အရေးများကိုအာမခံချက်တစုံတရာကိုမျှပြင်မရရှိသေးကြောင်းဣသရေလဝန်ကြီးချုပ်ဒေးဗစ်ဘင်ဂိုရီယန်ကထုတ်ဖော်ပြောဆိုလေသည်ထို့နောက်ဆယ်နှစ်ခန့်အတွင်း၌အာရတ်နှင့်ဣသရေလတို့သည်လက်နက်ခေယံကြောင့်များပိုမိုဝယ်ယူလာကြသည်ကိုမြင်တွေ့ရလေသည်ဤဂျစ်နိုင်ငံသည်1959ခုနှစ်ဇူလိုင်လကရုရှားလုံရေငုပ်တင်ပေါ်3စင်းကိုအမြန်ရရှိအောင်ဝယ်ယူခဲ့သည်Miss Jet လေယာဉ်ပြန်များ TU-16 ဘုံကျဲတိုက်ခိုက်လေယာဉ်ပြန်များနှင့်အခြားဒုံးပြန်များကိုဝယ်ယူခဲ့သည်ဤဂျစ်နှင့်ဆီးရီးယားတို့အတွက်ရုရှားသည်ငွေကုန်ကြေးကျများလာသည်ဈေးစကားကြီးလာလေသည်ထိုကဲ့သို့ဤဂျစ်ကလက်နက်ဝယ်ယူနေသည်ကိုကြည့်ပြီးအမေရိကန်ကမြေပြင်မှဝေရှင်ပစ်ဒုံးများဣသရေလကိုရောင်းချခဲ့ခြင်းဖြင့်ဣသရေလဘက်ကိုမေးတင်ပေးခဲ့လိုက်သည်အနက်များစိတ်ဝင်လာသည့်နှင့်တပြိုင်တည်းမှပင်သမဒနေစာကလည်းအာရအမျိုးသားခေါင်းဆောင်အဖြစ်ဆက်လက်ရပ်တည်နိုင်ရန်ကြိုးစားလျက်ရှိသည်ဆူအက်တူမြောင်းကိုပြည်သူပိုင်းတိမ့်ပိုက်လိုက်နိုင်သောအောင်ပွဲကြောင့်နတ်ဆာ၏ဂုံတိတ်ခါမှာများစွာကြီးမားကျေပြန့်လာသည်ထို့ဖြစ်ပြင်1958ခုနှစ်ဖေဖော်ဝါရီလ၌ပြည်ထောင်စုအာရသမဒနိုင်ငံတော်ကိုတီထောင်လိုက်လေသည်ထို့နောက်အီရတ်နိုင်ငံ၌တွေးမြေချတော်လှန်ရေးကြီးဖြစ်ပွားသည်1958ခုဇူလိုင်လ14ရက်နေ့၌ဖီဆေဘီနှင့်ဝန်ကြီးချုပ်နူရီအက်ဆာအစ်တို့၏လက်မှအာနာကိုစစ်တပ်ကတင်းယူသောကြောင့်တွေးမြေချခြင်းဖြစ်လေသည်တို့ဖြစ်ပင်ကာစင်အာနာရလာသည်အီရန်အာနာတင်းပွဲဖြစ်ပွားပြီးသည့်နေ့တပြိုင်တည်းနောက်နေ့ဇူလိုင်15ရက်နေ့၌အမေရိကန်မရိန်းတပ်သားများလေဗနွန်နိုင်ငံပေါ်သို့တက်ရောက်လာကြသည်နောက်နေ့ရက်ကြာတော့အခါဂျော်ဒန်နိုင်ငံအတွင်းသို့ဗြိတိရှ်လေထီတပ်သားများဆင်းလာကြသည်တကယ်ဆိုတော့ထိုနှစ်ပြည်ထောင်စုမှာကျူးကျော်ခြင်းကိုမတရားခံလိုက်ကြရခြင်းဖြစ်သည်အာရတ်နိုင်ငံများကြားမှာတမဒနတ်ဆာ၏
ဩဇာများတစတစကျဆင်းလာပြီဟုဆိုနိုင်သည်။တမဒနဆာသည်ဆိုရှယ်လစ်စည်းပွားရေးဝါဒကိုချမှတ်ကဖယကုကုပါတေးသည်။ရခိုင်နှုန်း90သောစစ်မှုလုပ်ငန်းနှင့်စည်းပွားရေးလုပ်ငန်းများကိုပြည်သူပိုင်တင်ပိုက်လိုက်သည်။သို့တော်လည်းအခြေအနေကကောင်း၍မလာတော့ပါ။စီးရီးယားကပြည်ထောင်စုအာရဗ်တမဒနိုင်ငံအတွင်းမှခွဲထွက်ခြင်းဖြင့်နဆာကိုဆန့်ကျင်လိုက်ပြန်သည်။စီးရီးယားပြည်တွင်း၌နဆာဆန့်ကျင်ရေးပါတီဖွဲ့စည်းကပြင်းပြင်းထန်ထန်ဆန့်ကျင်သည့်အထိဆိုးဝါးလာသည်1963ခုနှစ်၌စီးရီးယားနိုင်ငံတွင်အာရတ်ညီညွတ်ရေးပါတီကိုဖွဲ့စည်းကစီးရီးယားခေါင်းဆောင်များသည်သူတို့ကံကြမ္မာကိုသူတို့ဖန်တီးနေကြလေပြီးငွေချေးယူရေးလက်နက်ရရှိရေးအတွက်ဆိုဗီယက်နိုင်ငံနှင့်အစီအစဉ်ပြုလုပ်ဆောင်ရွက်နေကြပြီးထို့သောသောအပြုအမူများသည်တမဒနဆာဖို့အထင်းရအတင်းရခက်သောအခြေအနေသို့ရောက်လာစေသည်ထိုအချိန်မှာအီဂျစ်နှင့်အစ္စရေးနိုင်ငံတို့၏ဆက်ဆံရေးမှာတင်းမာနေဆဲပင်ဖြစ်လေသည်။1962ခုနှစ်စက်တင်ဘာလတွင်ယီမင်နိုင်ငံ၌တော်လှန်ရေးတရပေါ်ပေါက်လာပြန်သည်။ယီမင်နိုင်ငံကမူသူတို့နိုင်ငံအားအီဂျစ်ကအုပ်ချုပ်နေခြင်းကိုနစ်ချိုက်လာသည်မရှိလား။မနစ်ချိုက်ဘဲနှင့်၅နှစ်သာအခက်အခဲများကိုရင်ဆိုင်ခဲ့ရသည်။ယီမင်ပြည်တွင်း၌တောင်တန်းသားများကနတ်ဆာ၏အင်အား6000ရှိသောစစ်တပ်ကိုခုခံတိုက်ခိုက်နေကြသည်ဆိုဒီအာရေဗျာမှလက်နက်နှင့်ငွေကြေးအကူအညီများရသည်ဟုအဆိုရှိသည်တောင်တန်းသားများကိုအီဂျစ်စစ်တပ်မှရုရှားလုံဂျက်လေယာဉ်များဖြင့်ဘုံကျဲခြင်းစစ်တနတ်ဖြင့်ပစ်ခြင်းများပြုလုပ်သည်သို့တော်လည်းတော်လန်ရေးသည်ရပ်တန့်ပြင်းငင်း၍မတွာဆက်လက်လှုပ်ရှားနေကြမည်ပင်ဖြစ်သည်ယီမင်နိုင်ငံနှင့်နတ်ဆာပတ်သက်နေရခြင်းမှနိုင်ငံရေးအရာတကြောင်ပထဝီအနေအထားအရတကြောင်ကြောင့်ဖြစ်သည်နိုင်ငံရေးအရာဟူဒီမှာအာရတ်နိုင်ငံများစီးလုံးညီညွတ်ရေးအာရတ်အမျိုးသားခေါင်းဆောင်ဖြစ်ရေးစသည့်အချက်များဖြစ်သည်ပထဝီအနေအထားအရဟူဒီမှာပင်လယ်နီမဝင်ပေါက်ကိုယီမင်ကစီးရွက်ပိတ်ဆို့နိုင်သည်ပါချန်းပင်လယ်ကွေ့မှာရေနံမြေကိုချုပ်ကင်နိုင်ရေးအတွက်တွန်းခုံအဖြစ်အသုံးပြုနိုင်သည်စသည့်အကြောင်းများကြောင့်ဖြစ်လေသည်ယီမင်ပြည်၏တိုးတက်မှုများအတွက်ဣဂျစ်ကဆောင်ရွက်ပေးသည်များလည်းရှိသည်ဟုဆိုသည်ယီမင်နိုင်ငံအတွင်း၌မူအစုလိုက်အပြုံလိုက်တပ်ဖြတ်မှုများအစုလိုက်အပြုံလိုက်ဖမ်းဆီးမှုများရှိနေလေသည်1969ခုနှစ်ဦးမှစပြီးတမဒနဆာကစစ်ပင်လာ၏သူ၏တကောအာဏာကိုပို၍ပို၍ကျေပြန့်ကြီးထွားလာအောင်ကြိုးစားနေ၏တဖက်တွင်ရှိသောဣစရေးနိုင်ငံကလည်းရေတေလိုရပ်တန့်၍မနေနမောနမဲ့မနေသူတို့၏အားကိုတိုးတက်အောင်ကြံဆောင်စူးစမ်းလျက်သာရှိလေသည်။ဣသရေလတပ်ကိုတိုက်လေရင်ပြန်140ဖြင့်အင်အားဖြည့်လိုက်သည်။အများအားဖြင့်ပင်တစ်လုံမိုင်းရစ်နှင့်မစ္စတရီတိုက်လေရင်များဖြစ်သည်။တင့်ကားရှိရာကိုပါဝယ်ယူအားဖြစ်သည်။အဓိကအားဖြင့်စင်ဂျူရီယန်တင့်ကားများဖြစ်လေသည်။စစ်မဖြစ်မီမေလ3ရက်နေ့မှ6ရက်နေ့အတွင်းအီဂျစ်ပြည်သို့ဖီမာရှေမောင်ဂိုမာရီတွားရောက်လေပတ်သည်။မန်ဂိုမာရီသည်1942ခုနှစ်အတွင်းကကမ္ဘာအရေးကြီးဆုံးစစ်ပွဲတစ်ပွဲဖြစ်သည့်အယ်အလာမိန်တိုက်ပွဲကြီးကိုဥဆောင်ဆင်နွှဲခဲ့သူဖြစ်သည်ဖြစ်ပွားခဲ့သောကမ္ဘာစစ်ကြီးကိုအဆုံးအဖြတ်ပေးမည့်စစ်ပွဲလည်းဖြစ်သည်ဒုတိယကမ္ဘာစစ်အတွင်းကရင်းတိုက်ပွဲကိုအီဂျစ်စစ်ဗိုလ်များအမတ်ရနေကြလေသည်ထို့ကြောင့်လည်းတေးကန်တာရတွင်တိုက်ပွဲတစ်ပွဲ၏တေနဂဗျူဟာနှင့်နီပရီရေကိုပျော်ပြစေလိုကြသည်မန်ဂိုမာရီကိုစီနိုင်ဒေတာတတ်မူဘိုချုပ်မိုတာဂီကဖိတ်ခေါ်ခဲ့ခြင်းဖြစ်သည်ဖီးမာရှယ်မောင်ဂိုမာရီသည်ပြန်ကာနီး၌အီဂျစ်အစိုးရနှင့်ပြည်သူများကိုများစွာချီးကျူး၏1956ခုနှစ်ကအီဂျစ်အားဝိုင်းဝန်းတိုက်ခိုက်ကြခြင်းမှာစိတ်သက်ရေးရာအရာမာယွင်းကြောင်းပြောဆိုသည်သူပြန်ကာနီးမှာအထက်တန်းစစ်တပ်ကတော်မှအီဂျစ်စစ်ဘက်အရာရှိများနှင့်တွေ့ဆုံမိန့်ခွန်းပြောသည်သူတိုက်ခိုက်ခဲ့သောကြောကြားလာသည့်အလာမိန်တေကန်ဒါရတိုက်ပွဲကြီးအကြောင်းပြောပြသည်မေကူများကိုပြန်ဖြေသည်မေကူမေးသူများသည်မကြမီရက်ပိုင်းအတွင်စီနိုင်တေကန်ဒါရမှာဂျောင်ပိတ်မိတော်မိသူတွေဖြစ်သည်ထို့သောစစ်သူကြီးမောင်ဂိုမာရီမှာတေကန်ဒါရတိုက်ပွဲနှင့်ပတ်သက်သည့်အရေးကြီးဆုံးသောမေကူများကိုဖြေချခွင့်မရခဲ့ရှာချေအဘေးကြောင့်ဆိုသောမတိမဖြစ်အရေးကြီးဆုံးသောမေကူများကိုတေကန်ဒါရတိုက်ပွဲဆင်နွှဲတော်မိဤကြီးကောင်းဆောင်ကြီးများကမမေးမြန်းသောကြောင့်ဖြစ်လေသည်ယခုကျွန်တော်ဖတ်ပြတင်ဆက်သွားတဲ့စာအုပ်ကို
ใจนี่แต่ใส่ဝင်ซ่าเลยส่วนโดยဖြင့်ตังเงินชิ้นเหมียวก็เลยย่างไว้ไล่ป่าวเนาะแล้วถ้าน้องถ้าปู่โมก้าวมุ่นได้ตุตะสาเบยัตตะสาเบเนี่ยนี่ดีสาวอซงที่โอဆက်လက်နားဆင်ခံစားချင်နေဆိုရင်တော့ကျွန်တော်ရဲ့မြန်မာ audio store channel လေးကို subscribe မလုပ်သေးရင်လုပ်ထားပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာကြည့်ရှုနားထောင်ပေးတဲ့လူအယောက်စီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ